ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာကမ်မီးယားဇလန်ကောင်များစွာကိုတင်ဆက်ပေးလျက်ရှိတဲ့ကျွန်တော်တို့ရဲ့ Name Story Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့သူပဆိုတဲ့ဇလန်လေးကိုနားဆင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဇလန်လေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါကျွန်တော်တို့မြန်မာလူမျိုးအတော်များများဟာနာယီကိစ္စနဲ့ဆက်လင်းလာပြီးဆိုတော့ရှေးရိုးထုံစံဒလိအရာအထီးအခိုက်အပြစ်မရှိရလေအောင်ပြုလုပ်လို့ရှိပြီးတော့နေရွေစနစ်တွေကတရွာတပုတ်စံရှိကြပါတယ်ဆိုကြပါစို့အိမ်တအိမ်မှာရှိတဲ့မိသားစုတွေကတဦးတယောက်ကွယ်လွန်အိမ်စာရောက်သွားရင်အရင်ဦးဆုံးအိမ်နွေးအုံကိုအလင်းမြန်ဖြုတ်ပြီးတော့ခြံစည်းရုပ်မှာတွားပြီးချိတ်ထားလေရှိပါတယ်ဒါပါလို့လုပ်ရတာလေလို့တကြီးဝါကြီးတချို့ကမေးကြည့်လိုက်တော့လူတီဆုံးချင်းဖြစ်သွားရင်အိမ်ကမတန်ရှင်းတဲ့သဘောမျိုးတက်ရောက်သွားတယ်အဲ့ဒီမြင်ကွင်းကိုအိမ်နွေးမမြင်စေချင်လို့အိမ်နွေးဆွဲအုံဖြုတ်ပြီးတော့အိမ်နွေးနဲ့ကိုခိတ္တာရှောင်ခိုင်းတဲ့သဘောတွေနောက်ပြီးတော့တခြားအကြောင်းလေးရှိသေးတာပေါ့လို့ပြောပါတယ်ကျွန်တော်တို့တရားသဘောနဲ့တွေးကြည့်မယ်ဆိုရင်တက်ရှိမှန်သမျှတေမျိုးပဲဖြစ်တယ်ဒါဖျားရှင်ကိုတော်မြတ်ကြီးဟောကြားခဲ့တဲ့တရားအနှစ်ချုပ်ပဲရုပ်နဲ့နဲ့ပြည့်စဲသွားတာပဲအနေအဆမမြဲဘူးဆိုတာရှိတယ်သင်္ခါရတရားကိုတက်ရှိတွေရှောင်လို့မှမရပဲလေမမြင်ခြင်းလဲမြင်ရမယ်မကြုံခြင်းလဲကြုံရမယ်အဲ့ဒါအိမ်တွင်းနဲ့မမြင်စေခြင်းလို့နဲ့မတက်မှဆိုလို့အိမ်မတက်တော့လို့ဆိုပြီးတော့နှက်ကိုအရင်ဦးစားပေးပြီးတော့ခိတ္တရှောင်ခိုင်းရဲလေပြီးတော့မှအိမ်ကိုတန်သွားအောင်ရေးစေးအိမ်တွင်အုံးကိုဘောင်းတော်မှမကျန်အကုန်အစ်စ်လဲပြီးတော့လက်ဖက်အမွေးနဲ့တာနဲ့အိမ်တန်သွားပါပြီကိုတော်ကြီးကိုတော်ကြီးတို့အိမ်တို့ပြန်ကြွတော်မူပါရခင်လိုပဲစောင့်ရှောက်တော်မူပါအုံးအစ်စ်ဘောင်းတော်အစ်စ်အမွေးနဲ့တာတပြေလက်ဖက်တို့နဲ့အစ်စ်ပြုတ်ပြင်ပင့်ဖိတ်ပါသည်အိမ်တွင်ဖခင်ကြီးဒီလိုလှုပ်ကြတာကိုကျွန်တော်အဖေကွယ်လွန်တော့အမေကအခုပြောတဲ့အတိုင်းလှုပ်တယ်တခါအမေကွယ်လွန်မြန်တော့ကျွန်တော်အမကြီးကအမေလှုပ်တယ်လို့အုံးအစ်ပြန်လဲပြန်ပင့်ဖိကျွန်တော်တို့လူနေမှုပတ်ဝန်းကျင်မှာဒီလိုလူသေးရင်ဆွဲအုံးကိုဖြုတ်ရက်လေပြီးနောက်နေ့အုံးအစ်ပြန်လဲပင့်ဖိကျွန်တော်သမီးလေးပွေးစုံတင်ကွယ်လွန်တော့လေလူကြီးဝိုင်းကအဲ့လိုပဲလှုပ်ပေးကြတယ်ကျွန်တော်လေဘာတိဘာသာနေပြီးတော့ဝင်ပြီးတော့မကန့်ကွက်ခဲ့ပါဘူးတေချာစဉ်းစားကြည့်မယ်ဆိုတော့ထေရဝါဒနဲ့တော့ဖီလာဆန့်ကျင်နေတယ်လေအိမ်တွင်ဖခင်ကြီးမင်းမဟာဂီရီမောင်တင့်တယ်လေတေဘူးသူစစ်စစ်တေတာမှရိုးရိုးတေတာတော့မဟုတ်ဘူးတကောင်းမင်းကမောင်တင့်ရဲ့ခွန်အားကြီးတော်ကိုစိုးရင်ကြောက်ရွံ့ပြီးတော့ကလေးညန်းစဉ်စကားပင်မှာကြွတို့ဖူးချင်းထိုးပြီးတော့မီးလောင်တိုင်တွင်တက်လို့သေးရတာအစိမ့်ဒီဖရာဟောင်းနဲ့ပြောရမယ်ဆိုရင်ပရာလောကသာအိမ်တအိမ်လူသေးတဲ့နေ့ဥတင့်တဲ့မိတင်းရာဆွဲအုံကိုအိမ်မတက်လို့နဲ့မတက်မှာဆိုပြီးစွန့်ပေးရတယ်ဆိုတာလေကျွန်တော်တို့မြမကြီးလက်တိုးရွာမြို့ပါမကျန်မဖြစ်မနေပြုလို့ပေးရပြီးရှေးရိုးဒလေးတစ်ခုဖြစ်လို့အိမ်တွင်အောင်မဆွဲသူများကြတော့အဲ့ဒီအယူကိစ္စလည်းမရှိဘာမှလည်းမဖြစ်တော်လီသူပပဲမောင်တင့်တယ်လို့ခေါ်တဲ့အိမ်တွင်မင်းမဟာဂီရီနှက်ကြီးကလည်းအပြစ်မပြောဘွေလဲမယူဒါနာယီကိစ္စဖြစ်လာရင်အဓိကပြုကြလေရှိတဲ့ဒလိနာယီနဲ့ပတ်သက်လာရင်ကြောက်ရွံ့စိုးရင်သွားပုံနေပါဒီနေ့မှာတော့ထုံးစံနိုင်မယ်အာသူဘချလာတယ်တည်တဲ့လူကတာမန်လကစားဝင်တဲ့စင်းရဲသားရှေ့ဆုံးကတုတ်တံမှာမြေချတရားနာတရဏဂုံတင်မှုတန်ခါ၅ဘာကကားတစီသူ့ရဲ့နောက်မှာတော့တေသူကိုရဟုရဲ့အလောင်းတင်နာယေကကြည်စီတန်ကဒွေဝေအဲ့ဒီတုန်းကနာယေကိုကြီးမှုအတင်းကလည်းမပေါ်သေးဘူးစီပင်တာယာကနာယေတင်တဲ့နိဗ္ဗာန်ရင်ရှိပေမဲ့နိဗ္ဗာန်ရင်ကပြက်နေလို့သိမတွန်းရဘူးလေဘက်စကာလိုင်းကကားဒရိုက်ဘာစပယ်ယာဒါမှမဟုတ်သူ့မိသားစုဝင်တွေကတဦးတယောက်တည်ပြီးဆိုရင်အဲ့ဒီဘက်စကာလိုင်းကခရီးတဲ့တင်တဲ့ဘက်စကာနဲ့ပဲအလောင်းတင်တင်းကျင်းကိုအရောက်ပို့ပြီးတော့ကိုကြီးလေးရှိကြတာကိုရေနံကရေနံအလို့သမားဝင်တဲ့တယောက်ကွယ်လွန်အလုသမားမိသားစုတွေကပဲကွယ်လွန်ကွယ်လွန်ရေနံလုပ်ငန်းကတကြို့ဖို့တွေကာဒီစီကဝန်ထမ်းကိုကူညီပေးလိရှိတယ်အဲ့ဒါကိုရဟုရဲ့အတုပကိုရေနံကအမိုးပွင့်ကားနဲ့လာချတာဖြစ်ကျင်တော့ရက်ွက်တွေကအိမ်တိမ်ရှိမှာအတုပကကရုတ်တရက်ဆက်ရက်သွားရောရှေ့ကအတုပကဆက်ရက်သွားတော့နောက်ကလိုက်ဖို့တွေကားတွေလည်းကြော်မတက်ဖြစ်ပဲနဲ့တန်းစီရက်နေရတာပေါ့အဲ့ဒီမှာအတုပကရက်မိတဲ့အနီးဆုံးတိုက်ခတ်အိမ်ကအိမ်ရှင်ရဲ့ပြားဒေါသပုံထပြီးတော့ကျမ်းပါလေရောဟေးကောင်ဒရိုက်ဘာမင်းနားမလဲဘူးလားငါအိမ်ရှိမှာဘာလို့အတုပါကရက်တာလဲကွာအခုတည်းစမ်းထွက်ကွာငါနော်အဲ့ဒီမှာအိမ်ရှိမိမကြီးရဲ့ရွှေလက်ကောက်15ခွင်းနဲ့မိမကြီးတယောက်ကလည်းခါထောက်ပြီးတော့အစဲမျိုးစုံနဲ့ဆဲပါလေရောဟဲ့နင်တို့လူကောင်မွေးရင်လူလိုနားလေရမယ်ဟဲ့လူလုံမသာအမျိုးယုတ်ကောင်တွေရဲ့ဖရာဖရာငါအိမ်ရှိတက်တက်မှာမတားကားကိုရက်တဲ့နင်တို့ရေစကန်းနိုင်မယ်လမ်းလူကြီးကုန်ကတောင်းကိုလည်းမြန်မြန်တော်ခေါ်စမ်းရုပ်ရည်ရဲ့ဆက်ချုပ်ရင်းလို့ပါဗျာဟေးကောင်ဆက်ပြက်တာတွေချိုရွင်းတာတွေငါတို့မသိဘူး။ငါအိမ်ရှိမှာအတုပါကရက်နေတာနမိတ်စုတွေကွာ။ဟိတ်။ကားဘောကောင်တွေကို
kasih nuanya ni kuah, bayi lewanya ni. Ehi ma, aduh ba, lay lude, lude cuka yo. Kue lewung tu ye, mida azuga ba. Doa bang, thani de, luji lemnya gu. Bayi me, tau me, nyata aja kencar. Driver ne aku galai, kagang pungu punyi jawali. Sisi bijo, ho nai tinai ne. Seno jalu pionya, nama le ulah gua. Menu besane pionya ino, tuja dia bawa. Ehi ma, pemale, ujo gua, ini gu pionya bijo. Bayi ne doa cang, sui bi, aduh ba, kagang ne doa. Saya melu lodo, lalu jadi cuci jauh lebih do, suaja, pemia jah, lubang liyo. Macam mana ngadeh? Macam lubang ni ujau bahaya, akhir mesti lo sejauh yang arah bahaya. Ini gua mah, ha, dah macam pegang ni kisah liya. Ha, jauh jauh, kau nabi. Ini mah ujau bahaya, kasih nurul mah, jadi kan tapi mah liyo. Macam apa? Berdua lepas kan? Cuma mah uye, nino ngah ini sih, mungkinlah masih yang luda. Nino ngah ini sih, dan siang lupa dua, kerawat biaya mah. Biba mesin, mana pihon lobi biba mesin, uye. Hey, kau boleh jaga, jaga. Aduh bang kakak, senobi, tuhan tuare, lenjang dah, tuju tuju ni, cepi cepi, mau la lede. Tuh di mah jauh ni mah boi. Ini luji ni mian, hehe, mah biar wane. Ensi luji jenis aw, tuju kuya huye mema, mah dong sian aw, omwe tuwe ni, dong men ya biro. Ujau baru le, mian dah tini ni, jenis lai bane. Ini najen de cuka le, nyau bija lah ba. Ujau luda, mana itu? Macam apa ha? Lazan lu jam lah. Ngahli, kamu ni kongo, pada yang cina ini, pada yang selainu syukur mabo maji ye. Puni ngapa apa? Sunjui tiada yang mabe. Cuma lu ini naji ni le, penuh ama. Iba ye, ama, mui ngapa la? Cuma kau kamu lalu, inasu uli, orang mama lah ema. Kuma macam cerita, orang maya mabo. Terasuli, bu, sedane ba, tungli bali. Mari balai ini mama. Cedah deh mau niasa lah. Niaga baru sedah di deh Maya lah ron ni lami ye. Eh cema si eli sedah deh mau masaya lah jalu wah. Ani ye gini pergi di sana sunjui biar nau. Tepat lau cama ujau paye mima. Doji si dia kamu deh subi tiba liyo. Sunjui deh niaga le. Deh mau ko mana yo nyayo. Tawaji sana subi. Siaweng aro nelayan yoga bi. Oh no, tujuh piye piye, kau lu naah lu, macam piye? Mau, lama mau. Dah hubungan ni lain jo, aduwa lu ngah. Tengah aduwa ka, ngah ini mah, tujuh lu piye lah. Ngah mima, tengok jo, kau ni kah ni, jauh dia tiara. Ngah macam ni bu, lama macam ni bu gua. Ini ada ciri apa? Siapa yang ngah nelayan yoga jo, tujuh jo tiara lu piye le? Ujau baga, mayung. Jauh ye aduwa tengah ka, tu ini mah jatuh lu, kay dua lah. Tidurnya susu deh, tadi wajib ikhlas. Coba, mimi ma, tini silu tiar apa? Pedu abo ma agu tu mamyane. Ngale aci mewi tiar ma balalu, tiar nelayan tu mijo. Naji kisah pibi anglo, dah agu tu demiu piyo gua. Semua le jaga piobi ma le. Ngami ma jele bino, yahu mimi ma tiar ni piam. Ho, wile bayo labya, kenge ma debel le bayo. Ujau ba mimi ma. Aduh bah cari ni, tesui lon temu lon, ohi ngoyo ni jara. Ahi lon eh aduh bah cari ni, thona ni me, puni serva kaga siga, ujau bah ye mima alau ni ne, aduh bah kaga puni kaya naga bo, adeng ngaze sini, dojiz ye aduh bah kama, shuji lile kale mulo, yeh maji, caw maji bo ya, kema kema, ujau bah kaga, tu mima akau naga makuabuli, aduh bah kaba ma, nyi suci biro. Tersung sung ni ngulu, yang cerdak aku, mian tu dah le, mian sujud siapa? Jadi yang dengar le, aduwa kau mama nyelu, nama kau le, kudu doa wepe ka, atau cerita ni merana nuntadi, tempat lingkari cubi doa palali. Di luar ni, karena ni terlalu lelong, pemilih me aduwa dene kaga, pasal masih ada enjit enshi, sejauh yang mian siapa palio? Ha, angsur ya, kau lupa ha? Papi lu le mesti uya, kenali? Shiga aduwa ka yudhiye tuye do, nauga aduwa laibure, zine se jole, tenzi biyo lehenpe ni rabo. Eri ma ta enji ga, shuyong tawinwe ne, thongtao momo meima jine, taare tamirui, ture tumare ta oji tula biyo, jama liyo. Hey, madashin paduro. Madashin paduro no miye no, nama bao la. Chubab ya, kaabo ka lure akonsi. Eh, paharu le amai. Hey, nene o miyamalu miyong ho bula. Luji mahu bula, tu mian insi mah mata agak u, ya thayam lah. Jadi aku masih bu, hey, siapa na, leh na le,
အခုချက်ချင်းနင်ကိုယ်တိုင်စင်းလို့စမ်းဟိုဟိုစစ်ချုပ်ရင်ပြီးတော့ဟေးကောင်းလေကားဘောက်ကစင်းတော့မလားမတွန်းဘူးလားမတွန်းရင်တော့အကုန်လုံးကိုရိုက်မှာနော်ရွှေလက်ကောင်မိမကြီးရဲ့ဒါချင်းအမျိုးတွေအိမ်နီးနားချင်းတွေတုတ်ဆွေးဓာဆွေးနဲ့အုတ်ခဲကျုံနဲ့ဝိုင်းထုမယ်လေလို့ရောဥကြောပွားတယောက်လန့်ပြန့်ပြီးကားဘောက်ကခုန်စင်းနေလေဂျေးစီရိုက်သူတွေအခေါင်းထိန်သူတွေလိုက်ဖို့တဲ့လူတွေလေကားဘောက်ကလူတွေယောက်ျားသားတွေပါစင်းပြီးတော့အတုပါကဝိုင်းတွန်းရတယ်ဒေးလိုက်တာကွာကိုကြောက်ပွားမိမတေးတာတော့ငါတို့ဒုက္ခပေးပါကြောက်ပွားဝစ်လေတာဗျကိုရဟုဆိုတဲ့လူတေတော့ကလေသူ့အိမ်ရှိမှာဒါမျိုးဖြစ်တော့ကိုကြောက်ပွားတို့လင်းများကစိတ်တည်မရှိဘူးဆိုပြီးဆေးရည်တိုင်းသွားခဲ့တာအခုသူ့လည်းဖြစ်တာခံဖို့ဗျာကဲတွန်းဟတွန်းဟအဘေါ်ကမသားမကြီးကလေကိုကြီးပါလေဖော်ထားအောင်တွန်းတွန်းတွန်းအစင်းရောက်တော့မယ်အဆိုင်တွန်းအမလေးတေးပါပြီဗျဟာကြောက်ပွားကြီးမှောက်ရဲ့လေးပါဟာအသူပါကကဂုံးစင်းမှာဆက်ရှင်ရပြီးစက်နိုးလို့ပြေဆောင်လေထွက်သွားလျော်ကားတွန်းတဲ့လူတွေလည်းမှောက်ကြသွားတာပေါ့မသားရှင်ဥကြောက်ပွားရဲ့လေအရှိန်နဲ့ပါသွားရင်မှောက်ရဲ့လဲလေတာနှာခေါင်းရောပါးစပ်ရောစုပ်ပြက်ပြီးတွေ့ချင်းချင်းရဲသွားပါလျော်လူတွေကတော့ဥကြောက်ပွားကိုဝိုင်းဝင်းပြေးပြီးထူကြတယ်တဲ့အင်ကြီးကရွှေလက်ကောင်မိမထောင်ထောင်မောင်မောင်ကြီးကတော့ဥကြောက်ပွားရဲ့ဖြစ်ကိုကြည့်ပြီးတော့ဂေယုနာတက်စွာနဲ့អော်ပြောလိုက်လေရဲ့ဒဲမှာနှလောင်းမြိုင်တကြုံရင်ပူကောင်းနေဟေ့ငါ့အင်ကလူတွေအိမ်ရှိနေရာကိုရေစေးပြီးတော့တယောကင်မွန်းနားနှုတ်နဲ့စေးပြလိုက်သူ့လေကိုလေရှိကြတာပဲလေနာရီကိစ္စနဲ့ပတ်သက်လာရင်ဟုတ်တော်ရှိမဟုတ်တော်ရှိအတိမ်အဆောင်အမှားရင်းကိုလူတွေကကြောက်ရွံ့စိုးရိမ်နေကြတယ်ဒီကိစ္စအမြင်ရှိအောင်လုပ်ဖို့ကအတော်လေးကိုစီယုံလှုပ်ဆောင်ဖို့ကြိုးစားရအောင်ပါ။ဦးကျော်ပွားကတော့သဘောပေါက်သွားပြီနဲ့တူပါရဲ့လေ။နာရီကိစ္စနဲ့ပတ်သက်လိုင်းတော့အံ့ဩစရာတမျိုးကြုံရဘူးလေ။တခါကတော့ရက်ွက်လူကြီးတယောက်ရန်ကုန်မှာအထူးကူစည်းကမ်းမှာစေကူတာခံယူရင်းနဲ့တည်သွားတယ်။တည်တဲ့အချိန်ကညစေနာရီခွေတေသူရဲ့နာမည်ကဥဖိုးရှောင်းပစံကလည်းရှိဆွေမျိုးတင်ငယ်ဟာလည်းတောင်းနေနေကိုပိုင်စည်းဝါးရေးလုပ်ငန်းတွေလည်းတုံးလေးကိုရှိတာလေ။အဲ့ဒါရန်ကုန်ရေဝေးတုတ်တံမှာမတကြိုချင်ဘူးဆွေနဲ့မျိုးနဲ့ကြကြနာနာတင်းကြိမ်မှာတကြိုချင်တာတဲ့ဒါနဲ့တေသူလောင်းကိုမုံမလင်းငင်မှာအင်းအယောက်မြို့ပေါ်ရက်ွက်ကမသိအောင်တေးယူလာတယ်ရက်ွက်ထဲဝင်တော့မငိုသေးဘူးအေးအိမ်မော်ကခရင်ပေါ်မှာနေရာချပြီးမှငိုကြပါလေရောမိုးတန်ကြတော့ဥပုဆောင်တေးပြီးဆိုတာသိကြပြီလာရောက်တရင်မိကြတယ်ဟဲ့မဆိုင်ကုပုဆောင်ရန်ကုန်ကအထုကူမှာစေးရုံတင်လာတာဆိုအမလီမဆိုးကြည်ရဲ့ရန်ကုန်မှာငွေကုန်ကြေကြခံပြီးကုလာပါတော့မနေ့ကတော့ဆရာဝန်ကမရတော့ဘူးပြန်တယ်ယူချင်းယူသွားဆိုလို့ညာရင်းချင်းကိုကောင်းနဲ့ကိုပြန်တယ်လာလိုက်တာမိုးလင်းကနေအမောဖောက်လို့အောက်ဆီဂျင်သွင်းနှုန်းပဲအမလီအခုတော့ကျမတို့ကိုထားခဲ့ပါပြီတော့သိရပါဗျာရက်ကွက်ထဲကလူတွေကလည်းအညံ့နေမှာမဟုတ်တာဒါပေမဲ့ခေအမြင်ခေအတွေ့ရှိကြတော့နဲ့ကျော်ကြောင်းကျော်မြို့ကျော်ယူလာတဲ့မတားကိစ္စမသိချင်အောင်စောင့်နေကြပါလေတိတ်လည်းမယုံကြဘူးလေဟိုးတချင်ကတော့နိုင်ငံကျော်ပုဂ္ဂိုလ်ကြီးနိုင်ငံသားမှာကွင်းလို့တော့မြမပြည်ကိုလေရင်မြင်းနဲ့ကောင်းရင်ကတဲလာသေးတာပဲဥစ္စာဘာဖြစ်လို့တော့ဖြစ်တာပေါ့အကြီးကြီးဖြစ်ပါမို့လားရှေးလူကြီးဦးတွေစိုးရိမ်ကြတာပေါ့မြမတတိထုံးစံကမြို့ပေါ်စေယုံမှာကွင်းလို့ရင်ရွာတဲ့အလောင်းမသွင်းရဘူးရွာပြင်တင်းကြိုင်းနီးမှာအလောင်းစင်ထိုးပြီးတော့အခေါင်းတင်ပြီးထားရတယ်လေရွာပြင်မှာမွေကြိုက်လို့ပဲတည်တည်မိုးကြိုးအပြစ်ခံရလို့ပဲတည်တည်ရွာပြင်မှာတည်ပြီးဆိုရင်ရွာထဲမသွင်းရဘူးရွာနာမှာဆိုးလို့တဲ့လူတွေမပြောနဲ့ကျွေးနွားတော်ရွာပြင်မှာမွေကြိုက်မိုးကြိုးမှန်လို့သိရင်ရွာထဲမတွင်းကြဘူးဒါရွာတလိမြို့ပေါ်မှာကျတော့ချွင်းချက်လေးထားပြီးတော့လုံကြတာရှိတယ်တခြားမြို့ရွာမှာတည်ပြီးတော့ကိုယ့်အိမ်ကိုယ့်ရွာကိုပြန်တည်လာခြင်းနဲ့ဆိုရင်မြို့တော်ရှင်ကိုကြော်ပဲထိုးတဲခွင့်တောင်းကြတယ်မြို့ထဲအတွင်းဝင်ပြုတ်ပါပေါ့တချို့နားလေစွာနဲ့ဂရုစိုက်ပြီးတော့လှုပ်ဆောင်ကြတယ်တေသူရဲ့ဝိညာဉ်လေမြို့ဝင်ရက်ဝင်ခွင့်ပြုတ်ပါလို့ပြောကြတယ်တလိရှိတာပေါ့တချို့လူကြီးရှေးရိုးဝါဒီတချို့ဆိုရင်တော့ရမီရဖရက်ဆောင်နဲ့တည်းတဲ့ပွဲတပွဲပေးပြီးတော့ရက်ဆောင်နဲ့နဲ့ယမိရဖရီစီမှာအဲ့ရပြောရတာတွေလောက်ကြတာပေါ့ရက်မနာအောင်ဆိုပြီးတော့ကာယကရှင်အင်ရှင်မိသားဆိုလဲမနာရလေအောင်ရှင်းမြမရင်ချင်းမှုဒလိအနေနဲ့လောက်တာအဲအမြင်ရှင်းတာပေါ့လေစိတ်တန်တရာကင်းရှင်းတာပေါ့ဒါပေမဲ့မြို့ပေါ်မှာအဲ့ဓာမျိုးကလှုပ်ခဲတယ်လှုပ်လေလေသိမရှိဘူးစတိလောက်ပဲလူတီတေလာပြီးဆိုရင်မြို့ဝင်ကနေမှမြို့တော်ရှင်ရွာတော်ရှင်တို့ကျွန်တော်ကျမတို့ရဲ့ကွက်လက်ကိုမြို့ထဲရက်တဲ့တဲခွင့်ပြုပါကွယ်လွန်သူဝိညာဉ်ကိုလေမြို့ဝင်ရဲဝင်ဝင်ပြုပါဗဇက်ကပြောတာမျှပဲလို့သူကလုံးကြတယ်ဘွေးဒီပါဒီမထိုးတော့ဘူးခေစနစ်ကပြောင်းသွားလေတော့အတွေးခေါ်အယူဆတွေလည်းပြောင်းလာတာပေါ့ပယ်လို့ရတာပယ်ရတာအလွယ်ပါပဲလေတိုက်ဆိုင်မုံများဥပုရှောင်ရက်လေပြီးတော့နောက်နေမှာဥပုရှောင်တို့လမ်းထဲမှာတုံးရောက်စတဲ့တည်သွားတာကိုမြင်လိုက်ရတယ်ရှေးလူကြီးတွေကတော့ရှေးရုပ်အယူဆနဲ့တွေးပြီးတော့
Sima kau nyabu. Kaya tapo tiada tapo li nale de turu garo. Tiji intanu tiada. Tini silo tiada. Pipi yang pipi. Bari nyari tui bio toga miam ni jane ere. Garu garo jaji tu ama. Luyu tiaw mui kai bio tido la. Ira tajure ni tinjengu ma. Acin cin no piam bio pioja la. Ngajai tengen cin. Mei cisun tengen cin. Mau pi dugu ba kodoa gua tengen cin ya. Hehe. Kau ni juga, mau biar kamu suka ni. Tuhua, topo topeh biar. Tahu ni lagi dua balang ngaji ye. Mau biru lagi dua bi, cuma lagi mabe. Mili, biar biar. Ho, ngaji ni je lebi yo. Ngaji ni tengah ni mau biru ni ngaji dulu le. Nyalah kau ni mah aje topi yo, patu aja ya. Ni awal selalu mukai biru, tiba le yo la. Siyo amian bubi me, si mamiru buli. Siyo mah keong kerani pioja de. Ngaji ni ngaru labi ye. Ari lo keong keran pio biyo tido agera. Namu kisah ma abiu mule makau. Abiu sulle senjanya ari lo. Shelu je tu mariga. Tepa pane magira po. Naute piye dekugaro kemiya sana. Piye dona garo macade bu. Kayang kashen nemega kubian shiire. Kubian shiga jiwa okra. Kuzele lang cayo piye nama kubian shiga. Mepu nyabiro jiwa ojo imu piye dona ali. Lugaro piye nyaci ganle shiire. Sale suang pedo. Nyama nengen ye, kapa nengen ye, nenen sese tiada bo. Hau biol ika le kau ni pia. Xuaji ika le, kubian si jiwa okra pihduan aku, ni de jine jari le. Kubian si maro, kono ni si si le, sange tongsi si le, leban ya ban le si le. Biro tu mih maka, mula rempia jongsi ama, xuaye mene poni ka bo. Kubian si ka okra sabi pipi cima be, nama tata alutku lupa dua, xuami jawa ni ne lupa kemeri, ati mesi le ko, ati bila ni. Era haro, sudah si tenyang ye awen lama juga, tu biobi me, hawa biar, sudah si tenyang ale jawani coba ka kuelunduri, nyuwo jagat juga kuelunduri, jawane sesa ni le nyuja kuga kuelunduri ale, eri sudah si tenyang mabe, labi nyoni lagu, tenyang ye area jawen ale cheji be, si tenyang ni sura, tadanya ye kugu peni juga, alungu cimar he ogu ibu ma, uwan kanya ni le punga, taya dululu, lonsi alulu ne. Pesan si dia dulu ye, ogu jadi mian, lekuk terpanggu mianu. Kau ye tu galai, cuci be. Kau oma le, lulinga yo, petan ye lu yale. Tensi elu yale di, jeji boleh. Tenen yo mian, tenen ye dulu, ogu liru haro. Amat dia ayu u cawdan liru le, tensi ni abo. Seni leja lobi thalo timah ye. Kuji soin kuji garan, kudi soin kudi garan. Seni tu seni dah tedu mian jero, niwo mumu libo ma, matan liru sailu. Mibong liru mumu liala tensi ni bunga. Mengelaru setinggi ngule, atu jubiyo lautar edeme. Tinggi ye nyope maro, seni dah engel liru si biro, malam ke maro caw ye rene si ye. Si rui ma jahduri ka, ye ke ye de lude, kuda ka tinggi awen le. Jahwen lema cika ni, sudah si tinggi ngu wene lenga. Muiya di soin, curi nuari ba atual asio, baca ni dale. Era nebe ye wenya kuda bo, akangu tu. Peniyan logo pakaune tenwa yara. Jawa jado kerimo go accounting jone accounto sign. Poland shaluma luhin ane tencha yara. Muremia pota bi suno choja leja. Posura ka alango tenyane yoyen kizare subi. Alang kerimo posue tijone tlepa sore kizave. Senza jizemya lude alangpare kerimo kizare rama. Techurimya kerimo zazi piebiro accounto mijibo pioja puentwe. Pobosa puni dia lawan juga, ni makan si makan terjara. Tidur ni, lemeya tadi juga cuma canggu, tercuri juga jempi biru, siapa yang kau beri bapie, kiri bari jauh. Teka apa biru yola, tujuan naik sura memaji terunga, tengah guma kalah daruyo, tujuan naik miru daru turu miru, tujuan naik lawan keringu, wujud ni obiru, caca le tunai jara, hehe, malu jawan ni, akan puja dalam yaja yaja. Bazaar le time ini yesa rale tanjat bego thoyen le, alangu sheeto nongshui kaza jara. Jojo nani dini de, mana pienso nabi yabhi, phajo nani piobu ya, alangu da choja soja. Jojo nani piensiye, ame linui wangkeroja. Ari lune oja hija, keringa dzazi piotuhe biro, akonga tenyai mibo piotja biro, tedu phajo nenga mielungi piu shaji tenane. Era makan mian itu semuri ka, mui tau sabiro, alang keringyo, akau ma biasi yang sojare, apa aji ye, niri, turi,
အပေါင်းအသင်းအုပ်စုကိုတွေ့ရပြည်စီနဲ့ဝိုင်းရိုက်ကြတာဒေနုကလည်းပြန်ကြတယ်လေဘယ်ရမှာတော့များတေသူဒေါ်ကြုံနိုင်ရဲ့အမျိုးအုပ်စုကလည်းမနေဘူးအိမ်ကြီးနာချင်းလိုက်ဖို့တဲ့သူတွေကလည်းဒေနုအုပ်စုကိုကြည့်မရတားမရတော့အာလုံးဝင်ပြီးတမလိုက်တာခေါင်းပေါက်ထိတ်ကွဲလက်ကျိုးနှရွက်ပဲ့စည်းကမ်းကိုပို့ရတဲ့အချိန်ကြီးကြောက်သွားပါလေရောလေပြဒနာကကျိုးသွားတဲ့အလောင်းကရင်ကိစ္စအဲ့ဒီနာရီကရင်ကဦးစင်းအောင်စင်ကြောင့်ကကရင်ဘသူပဲတည်တည်အခေါင်းတင်ဖို့လိုလာရင်အဲ့ဒီကရင်ပဲတုံးကြတာလေကားနဲ့မပို့ဘူးထမ်းဖို့မဲဆိုရင်ဒီကရင်ပဲတုံးရတာပန်းလေးဇာလေးကစားဦးစင်းအောင်စင်ရဲ့ကြောင့်ကပဲငှားပြီးတော့တုံးရတာအခုကရင်ကလည်းတစားစီဖြစ်သွားပြီလိုက်ကဇာလေးကလည်းစုပ်ပြေးကုန်ပြီဒီတရင်ကမကြချင်းဦးစင်းအောင်စင်စီကိုရောက်သွားရောဦးစင်းအောင်စင်တဝဲကျင်းလုံးနဲ့အာသူဘအိမ်ရောက်ကြလာတယ်။ငါအကြောင်းကနာရီကရင်ဖြစ်တဲ့ကောင်နေအားလုံးရှစ်ထွက်ခဲ့။ဦးစင်းအောင်စင်တော့တရက်လုံးတရက်လုံးကကြောက်ကြတော့ဟိုမတားလူချင်းဆယ်ယောက်မျက်နှာငယ်ဒဏ်ရာလေးတွေနဲ့ရှစ်ကိုထွက်လာတယ်လေ။မင်းတို့တွေလား။တင်ပါဗျာ။မတားကိုဒီလိုဆော့ကစားရတယ်လို့ဘယ်မေလင်ကပြောတုံကဟင်။ဟိုအောင်ပြောစမ်း။မသိပါဘူးဗျာ။မင်းရောမသိပါဘူးဗျာ။ဟိုအောင်နေရောမသိပါဘူးဗျာ။ဟင်။တမိုင်းမရှိ၊ရာဇဝင်မရှိအစင်လာမရှိရိုးရာမရှိပဲနဲ့မင်းတို့လက်ထက်ကြမှာမဟုတ်ကဟုတ်ကနီးတစ်တို့ကမြင်ကြောထားလို့ငါအเจ้าကနာရီကရင်လဲကျုပ်ပြီးဇာပိစာတွေလဲစုပ်ပြေးကုန်ပြီတေသူလဲတင်းချိုင်းကုန်းကိုလူများရှိမှာမြင်လို့ရှိလို့တင့်နေရတာကာယံကရှင်တွေလဲအချုပ်တဲမဝင်ယုံတမယ်ပဲရှိတော့တယ်ငါမိမယ်မှန်မှန်ဖြေကြစမ်းမင်းတို့အားလုံးမှာအပြစ်ရှိလားအာနေလားကွာဟမ်ဗဇက်တွေမပေါဘူးလားရှိပါတယ်ဗျာဘိုးကောင်ခင်းရွှေဖေဟာကျော်ဝင်းစိန်မောင်းလှမောင်ငခွေအပြည့်ရှိပါတယ်ဗျအေးတေးကြတယ်နော်မှတ်ပါဗျအခုတေသူကမင်းတို့နဲ့ဘာတော်ဆက်တော့အဘွားပါဗျအဘွားရဲ့လောင်းကိုဒီလိုလုပ်တာမှန်သလားမှားပါတယ်ဗျဂျင်းဒီမှားလားလားတင်မအေးမှားမှန်အပြည့်ရှိမှသိရင်ဘိုဘက်ကိုလှည့်ဘယ်မလဲကာလာသားကြီးများကလေးပေလူဆိုးတွေတယောက်ဂျင်းငါးချက်စီစော်ပြလိုက်တာဦးစင်းအောင်စင်းကတော့ဒင်းတို့မပြောနဲ့ရွာလေးကရွာနီးချုပ်ချက်ကလူမဲ့တွေတောင်ဖိမိန်တောင်ကြောက်ရွံ့လေးစားကြတာအားလုံးကိုငါးချက်စီပြင်းလိုက်ကြတာကော့နေရပဲ။နောက်အာသူပါတွေဒါမျိုးလုပ်မလား။မလုပ်တော့ပါဗျာ။တုံးရင်လည်းငါးကျင်လုံးစားနဲ့နှစ်ပါးသွားရမယ်နော်။ဒါငါတို့ရဲ့ရိုးရတလေမဟုတ်ဘူးကွာ။ဟိုနိုင်ငံခြားမှာတော့အာသူပါခြားတော့တနက်ဖောက်မင်္ဂလာဆောင်လဲတနက်ဖောက်တချို့လူမျိုးကြရင်ရင်ထုငိုရခွေးဖြစ်ပါပြီဆိုပြီးတော့ကျင်ရစ်သူကခွေးလူဦးပြီးလေးဘဲသွားရနဲ့။ငါတို့မြန်မာလူမျိုးရဲ့နာမှုတလေမှာဒါမျိုးမရှိဘူး။တေးတာကိုမပြောရဘူး။မတင်တယ်ဘူးကတေတာကိုကြည့်ပြီးတော့ငါလဲတနေ့တေးရမှာပါလားဆိုတဲ့အတိတရားဉာဏ်တရားရပြီးတော့အာသူပမတင်တယ်တဲ့နာမှုကိစ္စကိုတင့်နေအောင်အကျိုးရှိအောင်လုပ်ရတယ်ကနားလေရလားသောသောတော့ကကြီးရွာဥက္ကရာတဲ့ဦးပြန်းရှင်တင်းငယ်အဝင်လမ်းကိုတင့်တင့်တယ်လှုပ်ချင်တာတချို့လူကြီးတွေကကန့်ကွက်တာပေါ့မောင်မြန်းကြီးမင်းရွှေတစ်စစ်တင်းငယ်အဝင်လမ်းမကြီးကိုကဝင်ကြောက်ခင်းလဲလုံးမလို့ဆိုဟုတ်တယ်ပါကြီးကမိုးရသည်ဆိုရင်ဘွတ်ထားပြီးတော့လဲကြချောကြနဲ့တော့ရခက်တယ်ဗျမလုတ်ကောင်းပါဘူးကွာမလုတ်ပါနဲ့ဗျာရှေးထုံးစံကတော့တင်းနေအဝင်လန်းကိုတာတာရရာဖြစ်အောင်မလုတ်ကြပေဘူးဘာလို့လဲလန်းကောင်းရင်မကြမကြတည်တဲ့သူတွေလာကြမှာမလို့ပေါ့ဘာကြီးတင်းနေအဝင်လန်းအခုလုံမကောင်းတော့ရောတည်တဲ့သူတွေကမလာပဲနေလို့လားအသေးစိတ်တာအသေးကျတာသူ့အကြောင်းနဲ့သူပါဗျာနမိတ်ပေါ့ကွယ်ရှင်လန်းကောင်းတော့လေအသွားများကြတာပဲတည်လန်းကောင်းတော့ရင်လေလူတွေများများလာကြလိမ့်မယ်လို့ရှိလူကြီးတွေပြောတာပေါ့ကွယ်တင်းကျိုင်းအဝင်လမ်းကိုကောင်းအောင်ပြင်းတဲ့လူကလည်းခိုက်တာများတယ်ကွယ်စဉ်းစားပြီးတော့လှုပ်ပေါ့ကွယ်ကျွန်တော်ပတ်စံနဲ့ကျွန်တော်ကဝင်ကြောက်တွေဝဲပြီးတော့ကုသိုလ်ဖြစ်ခင်းပါပါလမ်းမှန်ရင်တော့တည်တဲ့သူတွားတယ်လမ်းအတုပချတယ်လမ်းရှင်တဲ့သူတွားတယ်လမ်းချုံမိဖြောင်းစင်းနေတော့ကောင်းတာပေါ့ဗျာတကယ်လဲကိုပြိုင်းရှိကတော့လက်တွေအကောင်တွေဖော်ခဲ့တယ်ကဝင်ကြောက်လူတွေကြောက်ရွံ့နေဝဲပြီးတော့လမ်းခင်းလှုပ်တာအုပ်စုနဲ့တင်းကျိုင်းအဝင်လမ်းကိုစပြီးတော့လှုပ်ခဲ့တယ်လေအဲဒီမှာရွာဦးเจ้าကဦးစင်းအောင်စင်ကိုလည်းအရင်ရှောက်ခဲ့တယ်တပည့်တော်လမ်းပြမလို့ဗျာဘယ်လမ်းတော့တင်းကျိုင်းအဝင်လမ်းပါဗျာမိုးမာဘွက်နှွေမာဖုံစောင်းပါလေဂျင်းကလုတ်တွေဖြစ်နေလို့ပါဗျာလှုပ်လေကွာရွာလေးကလူကြီးတချို့ကမပြေငောင်းဘူးပြင်းရင်လှုပ်တဲ့လူခက်တယ်လို့ပြောနေပါတယ်ဗျာဟဲ့မောင်ပြိုင်းလမ်းမြင်တာကကောင်းတဲ့အလုပ်လားမကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်ပါဗျာလူသွားတဲ့လမ်းဖျားသွားတဲ့လမ်းတင်းချိုင်းသွားတဲ့လမ်းဘယ်လိုလမ်းမဖြစ်ဖြစ်စေတနာမရင်ကုသိုလ်ရတာပေါ့အများတွယ်လေအကျိုးရှိတယ်တရားမင်းဥမာကလည်းလမ်းမျိုးစုံလုပ်ပြီးတည်တော့တရားမင်းဖြစ်ခဲ့တာဘယ်လမ်းဖြစ်ဖြစ်သွားလို့လာလို့ကောင်းအောင်လို့ရင်ကုသိုလ်ပေါ့ကွာ
Malau nello dah ino agu tu be gua, nali la. Ho, jebal lau be jahli deh le. Karena si Xiaonu yari cokin lenga, shudesu tinjai we ma, tinjai deh le pola gila bo. Nai la jare adu ba kariyo, laybu jare kariyo, aku suin cojo momo ne wenlo jadu be. Kubian si gu jizu deh jare. Kubian si le jinu biro, jinu lu ramu adi bo. Sekuai luji kubian si dia, shudi ye tido ba liyo. Miwo siwi ga bian la la. ปุโรนาเนี่ยยังไงเนี่ยก็ต้องมีเยี่ยชูเลยจ้ะพี่วันนี้เปลี่ยนเจ้าตัวละเว้ยสิ่งงั้งงาบีโอไม่เห็นปูจ้าพี่เมย์สิ่งงั้งยอดอัตตะกามันสิ่งรับบุยังไงยี่ตัวก้าวงั้งยี่ชูเลยจ้ะอาบุเนี่ยสัญญาบีโอกูพี่ยังสิ่งตีตัวพี่เลยแต่เรื่องจ้ารอปาจีโอโน่ปูกว่าจ้ารอปุกลาจีโร่สิ่งรู้จีโอสุก้าเมียนามะกางเดนยี่เลี้ยวจ้าเลยลีมาลูจูบยอดาเว้ยตีเนี่ยเอาเงินเลี้ยงกูจ้าจ้านานามาพิเศษเนี่ยมันลูกกามูใครเดีย
ပြန်ရှိတယောက်အခုလောက်ဆိုရင်နေပြီရောက်ပြီးတော့နှစ်သမီးတွေနဲ့ပျော်နေတော့မေးတဲ့ပြန်ရှိမိမမိမုံကတော့ဟုတ်ပါမလားဦးစင်ရေဟာမယုံရင်နေမှာလိုက်သွားကြည့်လေပြန်ရှိရဲ့လမ်းပြင်းနဲ့ကုန်တဲ့ကတည်သွားပြီမေးမိမသွားပြီနဲ့ပို့ပို့ပြီးတော့ချင်းမွန်လာတယ်အံအောင်ဖို့ကောင်းတယ်တင်းကျိုင်းဝင်လည်းမပြင်းဖို့ကန့်ွက်တယ်ပြီးတော့တင်းကျိုင်းမြင်ပြီးတော့မကြခင်တည်သွားတဲ့ကိုပြိုင်းကိုနေ
။ဦးအောင်ရက်လက်ပြီးနောင်နေဦးကတော့ဝမ်းလျှောပြီးတော့တည်တယ်။သူတို့ဖေကသုံးယောက်ပဲကျန်တယ်။ဦးထွန်းညဖိုးကစုံဦးကလားကြီးနဲ့သူတို့တွေလည်းတော်တော်လေးလက်နေတယ်လေ။လူနောက်လူပြောင်တွေကတော့ယာရင်မှုဦးစိုးဝင်းကြီးကရော။ဘိုင်ထွန်းညဟေးဘိုင်လက်ဒိတ်ထောင်းတော့ဘာဟုတုံးကဘိုင်တို့အုပ်စုပြောနေမလား။တင်းကျန်အဝင်လန်းပြင်းတဲ့ကျုပ်တို့အုပ်စုတျော်ပြီးတျော်ပြန်ရှိနောက်ကိုလိုက်ရမယ်ဆို။ဟေးဒါတော့ကွာ။အခုကျုပ်တို့တွေကမလိုက်ရပဲနဲ့ရှေးရိုးဝါဒီအတွေးချော်နေတဲ့သူတွေတယောက်ပြီးတယောက်ရွှေတိစိုးတင်းကျိုင်းနဲ့ရောက်သွားပြီနော်။ဘာကြီးအုံနဲ့ဖိုးကွားတို့ကနှစ်ထင်းကြီးဒွန်နဲ့တဲကိုဝင်မှုပြီးပြို့နေတဲ့။ကျန်တဲ့ဘာကြီးထွန်းညာနဲ့ဖိုးကလာနဲ့ဖိုးကစုံကိုရက်လက်ပြီးနောက်မကြခင်မှာတင်းကျိုင်းကိုအရောက်ခုံမဲတဲ့။ဟင်းရွာယိုးမှသာလူလုံးမှသာအမျိုးယုတ်တွေစက်တည်မရှိတဲ့စကားတွေငါ့ကိုလာပြောနေတယ်။ဟင်းတက်ကြီးစကားတက်ငယ်ကြတဲ့ရိုးရပြောရင်လူမျိုးပြောက်မယ်။နာယီကိစ္စနဲ့ဆက်လင်းလိုက်တော့ကျုပ်တီမရှိတာတွေလည်းတိတ်ပြီးတော့အယူမသိကြပါနဲ့။စွန့်ပယ်လို့ရတာကိုရေးရဲပဲ။ဒါပေမဲ့အစ်တင်တော့တိတ်မရေးနဲ့ပေါ့။ဘာလို့လဲဆိုတော့မဖြစ်နိုင်ပါဘူးလို့မှတ်ယူတွေးထင်တာတွေကမျက်စိရှိမောင်းမှပဲအမှန်တကယ်ဖြစ်သွားတတ်တယ်။အတုပါဆိုတာမတင့်နေချင်း။တုပါဆိုတာကတင့်နေတာ။ဘလို့ပဲဖြစ်စေအတုပါမတင့်နေတဲ့ပတ်သက်မှုတွေကိုလူနဲ့လူဝင်းချင်းမှာတင့်တယ်အောင်မြင်ကောင်းအောင်အများလက်ခံတာရုခွန်နေအောင်ယူရတလီလည်းမပြက်ခေအစွန်းလည်းမရအောင်လှုပ်သွားမယ်ဆိုတော့စိတ်ရောကိုယ်သာချမ်းသာကြတာပေါ့ပြိတက်တွေနားဆင်ကြရတာကတော့စာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့တူပဆိုတဲ့ဇလံလေးပဲဖြစ်ပါလေဆက်လက်ပြီးတော့လေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလံကောင်းတွေကိုတင်ဆက်ပေးဖို့ရှိတာကြောင့်စော့မြော်နားဆင်အားပေးကြပါအောင်ဗျာပြိတက်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီပေါင်းလက်လာပါများတိုးတက်ကြီးပွားကြပါစေဗျာ